Hello, Cracker and Hacker. My name is Wi-Fi and I'm from 72 Gotter. Today, I'm going to use a custom pipe beam. Custom pipe is a CJ Lavi pipe transport. I'm going to use a CJ format. I'm going to use a pipe to dissolve the Lavi. Now, I'm going to use a pipe to dissolve the Lavi. Add PMP pile will be there. Add pile to a task or a task will find a good dissolver. Lavao Joa, Piani in Bolo Tamle, or Diani in Bolo Tame. From the video, add Angula. Together, Pai Gujo in Boloma, Angula, ENGU, Angula, Kuani video. Pau in Boloma, Angula Kupaki, Shema, Parali, Paikana. And Nakujo in Boloame, Pai, PMP, Pai, PMP, Pai, Transport, PMP, Pai. Come on, show me something. Transport. Okay, and I do number take up on it. Decorator much, declare decorator much, decorator coup and yam at so your PIB by gun if your job. A app by my job object to pan divio, lava object mama, dagger object decorator, mama general, object here, by neo genavime, by me the job WL of your lime, WL of Wi-Fi apple. Wi-Fi to the time be an add of your lime, bright and my add. Okay, be better. I exp you at the export class of your tenoru a class must you dinner ye add pi go export low me be a joa implement load time about it by transform. By transform implement load on it and implement matter tape yam and implement matter. Oh, come on, miss you. Audio we in the program you will lila will attend it. That's when you know, general. Implement and implement it daily, man. You know, and implement load a card and job power implement or more transform over. Let's know your app. I do told me the yoga told me so. Can I get me to a machine? I limit load the year in the ion site. A joe app. I do the yoga told me so. Joe, my pimini value be yame. Long value are integer data type here. I'm an integer data type of machine. Integer low square broken a ye may time a machine. A little bit of in the ye net machine. You get an hour, Emma. No, JavaScript type secret got never data dialogue. You know, general way at pile you call and be to muscle called on we are called domes or general way transform through it. Now, about implement that here will be values, lampy ame. Along values, scale integer data type array to coup here ame. Yala and so are generally low video, tamuruku, piambe. General look at that, Joe, type secret, ECMS, five mass out the one at Joe. Basilator for she enough for let oh come on let I off so we don't know palette of values at data you know what language you like me I off you in value data teacher be my pd to get you I know you in a general you index number be in lame okay well done and my job allow my letter my day name so that I'm good this out time be my job while looping the copper timer this dot no real name there go tambo rebound heavy me but the mule the this dot name I see a tambo upon current looping palo yalare value same index number I go bound heavy lame there we go incredible being your red damn jam be lame itu are red dance over your power bian be my letter general yet this dot name school red damn jam be my incredible and my life up here nice shiny that high school got banya the game side on it Vietnam she were ID yet don't know alone yeah featuring low kind so featuring low dough and at pie good you know explore low be video a child component in all of my don't go yard in a so number digger joa app module to have you in my life in polo we have it in bomb my general at pie good lobby in polo time it barely in polo mallet you know forward dot forward slash so we don't name ya appi pite appi dot ts ko nyu me tha lai di appi ko wa jano ro wa declaration ma chin nya ma da ba me declaration ya aw ma chin nya yin di app component a long a ni bi lo tong lo ma ya au app component main components ka a cha component a long host lo ma phit de twa cha app component ye a paw ma tha yin a cha component a long si ne lo lia yau twa lai me okay well done na jaw wa pi ti saw bi wa bi pi lo long pi ko le app module ma declare lo bi wa yin so lo jano sa bi tong pyu lo ya bi don't you whether Joe Larry or Dima string array lead cool out of this hour string of number array and a number array Joe DIGITS digital be lame to them at all time would shoot him that would let you know cool guy team it sees him a child and would shoot him a start up here start up here start up here shall teach I like there we go incredible we did it control shift F navy or split heavy like novel idea Jimmy Arilu, you know. Be all about digits, who much and roll up on my diamond, demand lavi, pop yame.
ပေါ်တော့ကကျွန်တော်ဖော်ပြလိုက်မယ်ပေါ်တော့မှာဖော်ပြမယ်ဆိုတော့မှာ digit လို့ဖော်ပြလိုက်မယ်ဒီကောက်ကျွန်တော် library လေးခံပြီးအောက်ကိုစဉ်းစားထားမယ်ပုံမှန် library တစ်ခုရဲ့ဆို default library ပဲပုံမှန်ဖြစ်တဲ့ကြောင့် library နှစ်ခုထားလိုက်မယ်အဲ့ဒါဆိုကျွန်တော်က digit ကိုအပြည့်ထုတ်လို့ရပြီ refresh နေပြီးဖြည့်ထုတ်ရင်4နှစ် shift bla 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 ဆိုပြီးတော့ကျွန်တော်ရဲ့ array ရဲ့တန်ဖိုးကိုဖြည့်ထုတ်ပေးနေဒါပေမဲ့ကျွန်တော်တို့လုပ်ချင်တာဒီ array ထဲမှာရှိများတန်ဖိုးအားလုံးပေါင်းချင်တာအထူးတလည်းပေါင်းရမလို့ကျွန်တော်ရဲ့ကိုယ်ပိုင် add file ဆိုရဲ file လေးကိုသုံးပြီးပေါင်းလိုက်အောင်လုပ်မယ်အဲ့တော့ file လေးကိုလာတုံးမယ်ဆိုပါတုံးလိုက်အောင်လုပ်မယ်လေ file sign ခေါ်ကျွန်တော်ရဲ့ file name ကိုဘာလို့ပေးခဲ့လဲ bm add တစ်ချက်တည်းထားရမယ် app module မှာ import လုပ်တာကကျွန်တော်တို့ export လုပ်ထားတဲ့ heading app file အခုကျွန်တော်သုံးရင်ကြတော့ heading file name ဖြစ်တဲ့ bnr ကိုသုံးရမှာအဲ့တော့ bm add လို့ကျွန်တော်သုံးလိုက်သုံးလိုက်တဲ့နေရာမှာ save ပြီးတော့ဒီမှာလာကြည့်လိုက်အမေဆူကိုအားလုံးမျှော်လင့်ထားတဲ့အတိုင်း41ဆိုပြီးတော့အားလုံးပေါင်းလို့ရတယ်ရလက်ကိုဖြည့်ထုတ်ပေးပါတယ် incredible အဲ့ဒါသူ custom byte တိဆောက်တဲ့နေပဲမိတ်ဆွေတို့တကယ်လို့ custom byte ကိုမှဘာမှမခက်အောင်လုပ်မယ်ဆိုကျွန်တော်လုံးလိုက်တာဘာခက်လဲမိတ်ဆွေမတည်နော်အားလုံးပေါင်းလိုက်ဟုတ်ဒီကောင်လေးလာပွင့်နေတယ်အားလုံးပေါင်းလို့ရတဲ့ရလက41ပေါ့အဲ့ဒါဆိုကျွန်တော်တို့ကအဲ့41ကိုတစ်ထပ်ပေါင်းချင်ရင်လည်းရတယ်မှာအလွယ်လေးပဲကျွန်တော်တို့ကတစ်ရဲ့နောက်မှာဥပမာ5ထပ်ပေါင်းမယ်ပေါ့အဲ့ဒါဆို46ဖြစ်ရမယ်မှန်လားတို့တစ်ချက်သွားကြည့်လိုက်ဒါဆိုရင်46ဖြစ်နေတာတွေ့ရလိမ့်မယ်ဒါဆိုကျွန်တော်တို့ pipe အောင်မြင်တယ်တချို့ကကျတော့ pipe ကိုဘယ်လိုလုံးကြလဲဆိုတော့ကျွန်တော် new pipe ဆိုပြီးနောက်ထပ် pipe file တစ်ခုတိဆောက် type sacrifice တစ်ခုတိဆောက်မယ်သူ့ကိုကျွန်တော် SOR တိဆောက် PNP file လို့နာမည်ပေးလိုက်မယ်အာကြိုက်တယ်လို့လုပ်လို့ရတယ်နော်မိမိကျွမ်းကျင်လို့မိမိလုပ်ပါဘယ်ကနေ import လုပ်ပါလဲ file နဲ့ file transform pnp by tinsr41 transform လို့ကို from ဆိုပြီးတော့ကျွန်တော် add angular ရဲ့မှာ angular ရဲ့ angular core library ရဲ့ package ကို import လုပ်တဲ့သဘောပါပဲအဲ့မှာကျွန်တော်က file ရဲ့ name ကို direct မှာdecorator မှာ sorry ကျွန်တော်ဒီမှာနာမည်ခေါ်ပေါ်ရနေနေကျန်နည်းများတော့ကျွန်တော်မိရနော်အဲ့ဒါမှာလာပြီးသူ့ရဲ့ကျွန်တော်တို့ရဲ့ pipe tip ဖြစ်တဲ့ pipe name ကိုဘာလို့ပေးလိုက်မလဲဆိုတော့ sort sort လို့ပဲနာမည်ပေးလိုက်မယ်ပြီးရင် semicolon တွေပါတယ်ခံစရာမလိုပါဘူး exp word export ဆိုပြီးတော့ class မှာကျွန်တော်ကနာမည်ကို sort pipe ကို export လုပ်မယ်လို့ခေါ်မယ် implement မှာ path transform ကို implement လုပ်ထားမယ်လို့ခေါ်မယ်အဲ့တော့မဖြစ်မနေကျွန်တော်ကဘာပေးဖို့လို့လဲတန်ဖိုး transform ကိုတန်ဖိုးတစ်ချို့ပေးဖို့လို့လဲ၎င်းတန်ဖိုးက values ဖြစ်ရမယ် array ကတော့ any type of array ဖြစ်ရမယ်ပြီးရင်ကျွန်တော်ဒုတိယတစ်ခုအနေနဲ့ကကျွန်တော်တို့ args တို့မဟုတ်မေးဆွေတို့က tmp type လို့ကျွန်တော်ပြောလို့ရတယ်ဒီ type ကကျတော့ကျွန်တော်က string data type ဖြစ်ရမယ်၎င်း argument parameter နှစ်ခုကို over က argument အနေနဲ့ကျွန်တော်တို့ကိုဖြစ်ပေးရမှာ ary မှာ ary မဟုတ်ပါဘူး any any type အဲ့တော့ဒီမှာလာပြီးတော့ကျွန်တော်က string data type တစ်ခု type ကိုပြပေးမယ် control shift f နဲ့ကျွန်တော် format ချလိုက် space ချသွားပြီးပြီးရင်ကျွန်တော်စပြီးအလုပ်လုပ်တော့မယ်အဲ့တော့ဒီ type ကကျွန်တော်ညှိနေတယ်ထင်တယ် white space လိုတယ်လို့ပြောတယ် white space လေးပြလိုက်ဒါဆိုရင်မညှိတော့ဘူးနော်အဲ့တော့ကျွန်တော်တို့ရဲ့ heading sort pipe ကိုခေါ်ရင်မဖြစ်မနေ transform တော့ variable or array တမှုတစ်ခုပေးရမယ်အဲ့လိုပဲ type of string ဆိုပြီးတော့ string data type နဲ့စာတာတမှုတစ်ခုပေးရမယ်အဲ့မှာကျွန်တော်ကစစ်ဆေးမယ်၎င်း type က triple equal ပဲသုံးလို့ရပါတယ်စာတာကိုကျွန်တော်စင်ဘာနဲ့ညီနေခဲ့ရင်လဲ exc accent နဲ့ညီနေခဲ့ရဆိုရင်ကျွန်တော်တို့ကအလုပ်တစ်ခုလုပ်မယ်ပြီးတော့ return ပြန်ပေးမယ် return lower than now ထားလိုက်အောင်မယ်ပြီးရင်တကယ်လို့များ x if 2d မဟုတ်၎င်း type က triple equal d accent နဲ့ညီနေခဲ့ဆိုရင် dxc d accent နဲ့ညီနေခဲ့ဆိုရင်လဲ return တစ်ခုအလုပ်တစ်ခုလုပ်ပြီး return ပြန်ပေးမယ်ဘာလို့လုပ်မှာလဲကျွန်တော်တို့ကိုပေးလိုက်တယ် heady value array ကိုမှာ values array ကိုမှာကျွန်တော်တို့က sorting လုပ်လိုက်မယ် accent ဆိုရင်တော့ sort လုပ်တာနဲ့အားလုံး okay ွားပြီ၎င်း sort လုပ်တဲ့တန်ဖိုးကိုမှာ return ပြန်ပေးလိုက်မယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်တို့ဟို agabbc တော့ဟိုသာဖြစ်ပေါ့မညီညာတဲ့ array တစ်ခုလာပေးရင်ကျွန်တော်က sorting ပြန်လုပ်ပြီး abcd ဆိုပြီးညီအောင်ပြန်လုပ်ပေးလိုက်မှာပေါ့ okay နော်ဒီကောင်ကကျတော့ကျွန်တော်တို့က descending ကကျတော့ z ကနေပြီးတော့ a ကိုပြန်သွားတာ a ကနေ z ကိုပုံမှာ1 to 9ဆိုရင်ပေါ့ဗျာအဲ့ဒါဆို9ကနေစရည်တာ9 8 6 5 4 3 2ပေါ့နော်ဒီဘွား ascending ဆိုတာက1 to 9ရှိရဲဆို1 2 3 4 5 6 7 8 9ပေါ့ဟုတ်တယ်မလားအဲ့တော့ဒီမှာကြတော့လေကျွန်တော်တို့က၎င်း values ကိုမှပေးလာတဲ့ array ကိုမှကျွန်တော်တို့ sorting လုပ်လိုက်မယ် sorting လုပ်ရင်ကျွန်တော်ဘာရလာမှာလဲ1 2 3 4 5 6 7 8 9စသဖြင့်အစင်တန်းတိုင်းရလာမယ်အဲ့တော့မှကျွန်တော်က reverse လုပ်မယ်လို့ပြောလိုက်မယ်1 2 3 4 5 6 7 9ရလာတာကို reverse ပြောင်းပြန်ပြန်လာလိုက်တော့9 8 9 6 5 4 3 2 1ဖြစ်သွားတယ်အဲ့တော့ကျွန်တော် sort byte ကိုသုံးလို့ရပြီဆိုတော့ app module ထဲမှာ sort byte ကိုသုံးဖို့အတွက် number 1 import တွားလုပ်မယ် sort byte လို့ပေးလိုက်မယ်ဒီမှာလာပြီးတော့ sort byte ဆိုပြီး import လုပ်ထားမယ်ပြီးတော့ sort byte ကို application level အားလုံးမှာသုံးလိုက်အောင်လို့ app component မိဘ component တွေရဲ့အပေါ်မှာထားလိုက်မယ်ဒါဆိုမိဘကနေ host လုပ်မဲ့အခြား component အားလုံးကို dynamically ရောက်သွားလိမ့်မယ်
Okay အဲ့ဒါဆိုကျွန်တော် soft pipe ကိုသုံးလို့ရတယ်ဆိုတော့လက်တွေလာတုံးကြည့်ရအောင်ဒါဆိုကျွန်တော်တို့က soft pipe တွေပါဖြတ်လိုက်တော့ကျွန်တော် I don't know လို့ A file နေများရတယ်နော်အဲ့ဒါဒီမှာကျတော့ကျွန်တော် AMPH X alpha PH AS alpha ဟုတ်ကဲ့ပေါ့ AMPH AS ဟုတ်ပါတယ်အဲ alpha တော့မှာကျွန်တော်တန်ဖိုးတချို့ထည့်မယ်တန်ဖိုးကဘာလဲဆိုတော့ single cone နဲ့1 single cone နဲ့2 single cone နဲ့3 single cone နဲ့4 come on ပြီးတော့ single cone နဲ့ alpha ကို e5 single cone နဲ့6ရပြီဒီထက်ပိုရင်လည်းလက်ညောင်းတယ်အဲ့မှာမှကျွန်တော်ဒီ alpha value ကိုဖြည့်ထုတ်မယ်လို့ပြောလိုက်မယ် digit အောက်မှာကျွန်တော် alpha ကိုဖြည့်ထုတ်လိုက်မယ်ပုံမှန်တိုင်းပဲကျွန်တော်တို့ကဘာတွေ့နေရမလဲအာပြဿနာတက်နေတယ်ဘာကြောင့်လဲကျွန်တော် semi colon ပြဿနာတက်တဲ့ angular ရဲ့ add component.tx မှာအဲ့တော့ add component.tx မှာတစ်ချက်လာကြည့်ရင်ကျွန်တော်တို့မှာဘာပြဿနာတက်နေလဲဆိုတော့ alpha မှာsquare bracket နဲ့လာပြီးလာဒီကောင်ကိုကျွန်တော်က curly bracket နဲ့ java style တော့ဖြစ်နေလို့ okay refresh ပြန်လုပ်လိုက်ရအောင်အားလုံးကောင်းပါမယ်ဒီမှာလာပြီးပြန် compile လုပ်နေတာကြာနေတယ် 92 မှာ x ကို optimize လုပ်တာအများကြီးကြာတတ်တယ်အဲ့တော့ဒီမှာကြည့်လိုက်ရင် 1 2 3 4 5 6လို့ဖြစ်တယ်အဲ့တော့ကျွန်တော် alpha vertically စီချင်တယ် o ကနောက်မှာမှာဆို number 1လာမှာ f တရားအရင်လာမှာ f မှာမှာကျွန်တော် f p y o နဲ့ i နဲ့မှာ i ကအရင်လာမှာဆို f5 v5 ကအရင်လာမှာပြီးရင် r4 u4 လာမှာပြီးရင်ကျွန်တော်က s 6လာမယ် o o ရင်လာမှာပေါ့ o n 1လာမယ် 6 လာမယ်စသဖြင့် alpha vertically ပြန်စီပြင်မယ်စီပြင်ရင်ကျွန်တော် alpha vertically sort လုပ်ဖို့အတွက် sort pipe ကိုခေါ်တုံးလို့ရပြီ sort pipe မှာကျွန်တော် export လုပ်တာ pipe ရဲ့ decorator မှာနာမည်ပေးထားတာက pipe တဲ့အဲ့တော့ဘာလုပ်လိုက်ရအောင်လဲ pipe မှာ pipe လို့ sort လို့လာပြီးလဲဒါဆို refresh လုပ်ဒီမှာတစ်ချက်ကြည့်ကြည့်လိုက်မယ်ဆိုဘာအပြေမတွေ့ရအောင်ဘာအပြေမတွေ့ရအောင်ဆိုကျွန်တော်အကြီးအကျယ်တစ်ခုခုမှားနေပြီ return မှာကျွန်တော်က value ကို sort လုပ်ပြီး return ပြန်ပေးတယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်အဖြေရရှင်းတယ်အမှားပါနေတယ်ကျွန်တော်လမ်းပို့တော့ဘာပဲလမ်းပို့နေတယ်ကျွန်တော်ကဒီ pipe ရဲ့ name ကိုပဲလမ်းပို့နေဆော့ကိုပဲဒါပေမဲ့ကျွန်တော်ဘာလို့ရအောင် parameter နှစ်ခုလို့တယ် values ကို type ကိုလမ်းပို့ရမယ်အဲ့တော့ accent လား descent လားပါကျွန်တော်တို့က parameter တွေ come on use parameter ကိုလမ်းပို့ရမယ်ကျွန်တော်က ax accent လို့ accent ဆိုရင်ကျွန်တော်ကငွေအားနေကြီးရစီသွားလိမ့်မယ် 541632ဖြစ်သွားရဟုတ်တယ်မလားဒီဆန်းနေဆိုရင်ရောဒီဆန်းနေဆိုတော့ကျွန်တော်အောက်မှာ DESC ဆိုပြီးနောက်တစ်ခုလမ်းပို့ကြည့်လိုက်ဒါဆိုရင်ကျွန်တော်က3 2 3 4 5 6ဆိုတော့မိသေလို့ပို့ပြီးနားလည်အောင်ကျွန်တော်လုံးဝ default value ဖြစ်တဲ့ alpha နဲ့တွဲပြီးတော့အဖြေထုတ်ပြလိုက်အောင်မယ်ဟို ALPHAX come on AMPHAS alpha ကိုတို့ shift f နဲ့ format ချပြီးကြည့်လိုက်ရင်ဒါကကျွန်တော်တို့က sorting မလုပ်ခင်ကတန်ဖို့ဒါကကျွန်တော် extending sort ဒီကောင်ကတော့ descending sort ဟုတ်ပြီနော်အဲ့တော့ဒါကကျွန်တော်ကိုပိုင်း pi ရဲ့ sorting ကိုသုံးပြီးတော့အလုပ်လုပ်တဲ့ပုံမှာကျေးဇူးများတဲ့ one for colon sanicro.org ပါ